ရှိစီနဲ့အတူမိသားစုတစုလုံးမျောပါသွားလို့ရင်းနှင်းများခံစားနေရတဲ့ပြည်သူတို့ရဲ့အရှင်ဖွင့်တဲ့ယခုဗီဒီယိုထဲမှာမြင်တွေ့နေရတဲ့သူကတော့ရေကြီးမှုဖြစ်စဉ်မှာမိသားစုတစုလုံးကိုဆုံရှုံလိုက်ရတဲ့သူဖြစ်ပါတယ်။ကလေး၃ယောက်အပါအဝင်ဇနဲ့မိသားစုဝင်တွေအားလုံးကိုလည်းဆုံရှုံလိုက်ရပြီးဇနီးဖြစ်သူလည်းရေထဲကိုမျောပါသွားတာကြောင့်ရင်းနှင်းအမျှခံစားနေရတာပဲဖြစ်ပါတယ်။မိသားစုဝင်တွေအားလုံးကွယ်လွန်သွားခဲ့ပြီးလောကကြီးထဲမှာသူတစ်ယောက်တည်းပဲကျန်ခဲ့တဲ့ဘဝကြီးကတကယ်ကိုဘာမှရစရာမရှိတော့ပါဘူး။အသက်ရှင်ခွင့်ရခဲ့ပေမဲ့အထိပယ်မရှိတော့တဲ့ဘဝကြီးကိုဆက်လက်ရှောင်လန်းရအောင်မှဖြစ်တဲ့အခုလိုပြည်သူတွေဘယ်နှယောက်တောင်ရှိနေမလဲဆိုတာကတော့မတွေးဝင်စရာပါပဲ။ဘဝဆက်တိုင်းဆက်တိုင်းဒီလိုအဖြစ်မျိုးတွေနဲ့မကြုံတွေ့ရပါစေနဲ့လို့ပရိသတ်ကြီးကလည်းဆုတောင်းပေးခဲ့ပါအောင်ရှင်။ဒီတဲ့တော့ကောဟိုအဆိုင်တကယ်တကယ်ဓာတ်မိုင်ဟိုအိမ်မိုင်ပါွားလား။အိမ်မိုင်ပါွားဒီဆိုင်မပါဘူး။ကလေးကမေးပြေးပြေးရုံလေးဟမ်ကလေးကပြေးရုံလေးကလေးကပြေးရုံလေးကတော့ကလေးကတော့ဒါစရောကတော့ဟိုတလီတော့လားကလေးကတော့ရမီမိမတလာပဲကြည့်တယ်မြေကမိမယူတာလေဟာအကလေးမလေးပါဝါတော့မိမအမေမလည်းပါဝါလေဟောအဲ့ဒီမှာဘာတို့ကြီးဟောကိုအလောင်းနေရပြန်တွေ့လာဘူးအဲ့တော့မိမတရတော့တို့တွေကူကူမိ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 တကောတို့လိုကကူလိုမြောက်ကြလာ။ဟော။ကကောလိုသူတို့ညီကိုတွေကဟိုတမကျတော့လုံးပြန်တို့လေမိမတော့မာလီကိုမှာဟာ။တန်တို့ကမာလီကိုမှာတို့တော်လို့ရတယ်။အဲ့မှာတော့တို့ကျ။ဟဲ့။ဒါအေးကြီးပဲလေ။ဟုတ်ပါဘူး။အေးမကြီးပဲ။ဘာမှမရှိရောနော်။ဟာဘာဟိုအေးကတည်းကမရှိတော့။အဲ့ကျွန်တော်လူပေးခဲ့တဲ့ဥစားဦးလေးယူဝဲလာကြပြောလိုက်ကြအမကျွန်တော်အကုန်လူပေးခဲ့။ကိုယ်လာပြီးမသိဘူးလို့ရလို့ရပဲကကျွန်တော်သူ့တော့ပုံမိသားသူတော့မှကိုတခွက်ရောက်နေပြီအမပုံမိလဲပုံမိတော့ဘုရားတော့ဒါသူမပြေးတော့လို့ရအဲ့ရတဲ့ငါကလည်းမကဲခါသည်ဟိုးတာဟိုးပိတ်ချမှညနေတာဟုတ်ဟုတ်ဟိုးပင်နေကြအေးအပြီးတော့ဟိုးကြောင်းတော့မှဟိုးကြံဟိုးကဘုရားပြီးတော့ကြောင်းတော့တရားကျူးစား